မင်္ဂလာပါတောနှစ်ပါဝါပြုံးရင်မှကြိုးစိုးပါတယ်ရှင်ဒါကတော့ဆက်နေရစီမပြတ်ပွင့်တဲ့ခေကန်းကော်ပင်လေးပါရှင်စူးကန်းကော်လို့လည်းခေါ်ပါတယ်ရှင်ဒီပင်ကိုကြိုက်လို့အားပေးမယ်ဆိုလို့ရင်တော့တသိန်းကျဲနဲ့ရောင်းချပေးပါမယ်ရှင်ဒါကတော့ခေကန်းကော်ပင်လေးပါရှင်လူတရက်ကြော်ပြီပေါ့နော်9ပေရှိပါတယ်သူကပွက်မယ်ဆိုရင်ဒီအလက်ကလေးတွေရနေပြီးတော့ပေါ့နော်အပူပွင့်နေမြိုင်နေအောင်ပွင့်နေပါတယ်ရှင်ဒါကတော့မမဝယ်ယူမယ်ဆိုလို့ရင်တသိန်းကျဲနဲ့ရောင်းချပေးပါမယ်ရှင်အပင်ကြီးတန်းပွင့်ရောင်းမယ်ဆိုရင်တော့အပူပွင့်တော့ဝင်တော့မှာပါရှင်အပူပွင့်ဝင်တော့မှာပါရှင်အားစေးတွေနှချီးချက်ချီမြေစီပေါ့နော်ဒါတော့နဲ့မြေစီတွေရောအစုံကျွေးထားပါတယ်ရှင်ဒီပင်ကိုဝယ်ယူအားပေးမယ်ဆိုရင်တသိန်းကျဲနဲ့ရောင်းချပေးပါမယ်ရှင်ခေကန်းကော်ပင်လေးပါရှင်ဒေါ်နှစ်ပါဝါပြေးဥယျာဉ်မှာလာရောက်ဝယ်ယူနိုင်ပါတယ်ရှင်အဝေးကနေအားပေးမယ်ဆိုရင်လည်းကားတင်ပေးပါတယ်ရှင်ဒါမျိုးအပင်အသေးဆိုလို့ရင်1000ခွဲကျက်ဒီလိုတစ်လက်ပေါ့နော်ဒါကတော့အပင်ကြီးပေါ့နော်တသိန်းကျက်နဲ့ရောင်းချပေးပါမယ်ရှင်ဆက်သွယ်မှာယူနိုင်ပါတယ်ရှင်ဒေါ်နှစ်ပါဝါပြေးဥယျာဉ်မှာကြိုးစိုးပါတယ်ရှင်ချစ်မိတ်ဆွေများရှင်မင်္ဂလာညနေခင်းလေးပါလေးလေးတင်းတင်းနဲ့အရန်ပေါ့အေးနေပါတယ်ရာစီဥတွေလေးအရန်တာယာနေပါတယ်ရှင်တက်တာပါရှင်